ကျွန်တော်တို့ဗုဒ္ဓဘာသာပေါ့နော်ဟိုပညာရက်လို့ကျွန်တော်တိတ်မသိပဲနဲ့ဟိုကိုယ်ဝေယာကြီးတခုလို့ပေါ့နော် blind faith လို့ဖြစ်နေတာကျွန်တော်ကဟုတ်ကဲ့ပါရှင်ထိုင်ရှိခိုးတဲ့ suit down နဲ့ပေါ့နော်ဒီဝေယာကြီးအဲ့ဒီအဆင့်ပဲရှိနေတာပေါ့နော်အဲ့ဒါမဟုတ်ဘူးအဲကျွန်တော်တို့ဟိုဒီဟာဗုဒ္ဓကပညာရက်တရက်ကိုသင်ပေးခဲ့တယ်ကျွန်တော်က research လုပ်တဲ့သဘောပါအဲ့ဒီပညာရက်လေးကိုကျွန်တော်ပထမဆုံးကုသိုလ်အကုသိုလ်ဆိုတာလူတိုင်းဗုဒ္ဓဘာသာတော့အခြေခံအားဖြင့်အဲသဘောပေါက်ကြပြီနဲ့အဲကျွန်တော်တို့ကဒီအသိပညာအားနည်းတဲ့အတွက်ပေါ့နော်အကုသိုလ်ဆိုတာကျွန်တော်ကတက်တက်ကြီးရှိတယ်ခင်ဗျာကျွန်တော်ကကုသိုလ်ကကျွန်တော်သိတယ်လို့တက်တက်ကြီးမရှိဘူးလောဘစွန့်တာကိုပဲကုသိုလ်လို့ပြောတာဒေါသစွန့်တာကိုပဲအကုသိုလ်မောဟစွန့်တာကိုပဲအကုသိုလ်ဆိုတော့အဲတခါရုံနိုင်ကြရင်ကျွန်တော်တခါမှအဲ့လိုမစဉ်းစားခဲ့ဘူးပေါ့နော်ကုသိုလ်ကြီးတက်တက်လုံးလို့ရတယ်ကုသိုလ်နဲ့အတုကတခြားတက်တက် separate ပေါ့နော်ကုသိုလ်ကတက်တက်အကုသိုလ်ကတက်တက်အဲကျွန်တော်အဲ့လိုထင်ခဲ့ကြတယ်အခုအဲ့လို separate ဟုတ်ဘူးအကုသိုလ်စွန့်လိုက်တာနဲ့ဘာဖြစ်သွားလဲကုသိုလ်ဖြစ်သွားတယ်အဲဒါအဲ့ဒါလေးကိုကျွန်တော်ကဒီလိုလေးပြောချင်တယ်ပတ်တန်းတန်းမတင်းနေရို့ပေါ့နော်အဲကျွန်တော်ကလို့စိတ်ဝင်စားလေးအမေးတဲ့အတွက်ဝမ်းသာပါတယ်ကျွန်တော်ကဒီစဉ်းစားပုံပေါ့အဲကျွန်တော်ဘယ်လိုလေးကျွန်တော်စိတ်ထဲမှာပေါ်လာလဲဆိုတော့ကဘာဥပါလေးအေးယောဂါစဖြစ်တယ်ကျွန်တော်ကယောဂနဲ့စေးဆိုရင်ယောဂါပဲအရင်စဖြစ်တယ်စေးကဘရောမအရင်မပေါ်ဘူးကျွန်တော်ကအဲတော့ကဘာဥမှာခေါင်းမူယောဂါဖြစ်တယ်ပေါ့နော်ခေါင်းမူယောဂါဖြစ်တော့စေးရလည်းမရှိဘူးရတာဒါဟာဟိုကျွန်တော်တို့ဟိုဒီပလော့လေးတစ်ခုကလူတွေနားလဲအောင်အဲ့တော့အဲဒါပေမဲ့သူသွိုင်းလိုင်းနဲ့တစ်ပင်လေးတစ်ပင်ပြီးတော့တိရွယ်လေးကိုသူစားကြင်တော့လေအဲ့တိရွယ်လေးခုစားလိုက်တယ်အစားနဲ့စားတော့လေအတခါတည်းခေါင်းမူတွေပျောက်တာပျောက်သွားတဲ့အခါကျတော့အဲ့တိရွယ်ကဗာမီသွားလဲတော့သူကဆေးပြီသွားတယ်သူကခေါင်းမူပျောက်ဆေးပေါ့နော်အဲခေါင်းမူနေတဲ့အားလေးကိုဒီတိရွယ်လေးစားလိုက်တာနဲ့ခေါင်းမူပျောက်သွားတယ်အဲ့တိရွယ်ကဗာမီသွားလဲဆေးပြီသွားတယ်ကျွန်တော်ကဆေးရတက်တက်ရှိခဲ့တာပေါ့အဲ့ခေါင်းမူကိုပျောက်စေတဲ့အရွက်ကဘာဖြစ်လဲဆေးလို့ခေါ်တာဆေးတက်တက်မရှိဘူးဒီမှာကအဲကျွန်တော်ကစဉ်းစားပုံကကျွန်တော်ကဆေးကိုတက်တက်စဉ်းစားနေတာဟာဆေးတက်နောက်သူကခေါင်းမူလည်းပျောက်သွားတယ်ပေါ့နော်ဒါပေမဲ့အဲ့ဒီတိရလေးကစားတာသိရတာရှိတာပဲဒါပေမဲ့ခေါင်းမူပျောက်သွားပြီနဲ့သူကအဲ့ဒီတိရလေးသွားစားတယ်လေခေါင်းမူမှမရှိတော့တာအဲ့ဒီတိရဆိုင်သူကဆေးမပြီတော့ဘာဖြစ်လို့လဲဆိုတော့ခေါင်းမူပျောက်စရာသူအလုပ်မရှိတော့ကိစ္စဒါမှမဟုတ်သူကအဟာရပဲဖြစ်တာပေါ့နော်ဒီတိရလေးစားအဲကျွန်တော်တို့အဲ့လိုပဲအဲကျွန်တော်တို့စေညာလေးဆိုတာဒီတတ္တဝါတစ်ခုဖြစ်လာရင်စိတ်ဖြစ်လာရင်စေနာဆိုရှိတယ်။ဒီစေနာကလေလောဘကိုစွန့်လိုက်မှအဲ့စေနာဘာရပြီးသွားတာကုသိုလ်တွေတော့ပါလား။ကုသိုလ်ကဒီစေနာလေးကအဲ့တော့ဖျားယန်းနာတို့ကြလေလောဘမရှိတော့ဖျားယန်းနာဖျားယန်းနာတို့မှလည်းစေနာတွေရှိတာပဲစေနာတွေတုပ်ပတ်တို့ကုညီရတယ်တယောက်တယောက်နဲ့တော့မရှိရင်ပေးရတယ်ဒါပေမဲ့သူကလောဘမရှိရဲ့အတွက်အဲ့စေနာကုသိုလ်မနေတော့သူကအဲ့လိုဖြစ်သွားတယ်။အဲကျွန်တော်တို့ကလောဘရှိတဲ့အတွက်ကျွန်တော်တို့ရဲ့ဒီစေနာစွန့်လိုက်တဲ့ကစေနာပေးလိုက်တာလောဘကိုစွန့်မဲ့အတွက်ဒီစေနာကျွန်တော်ဗာမီးနေတာပေါ့ကုသိုလ်ကြီးနေကျွန်တော်ကဒီလိုလေးလာတာသူကတိမ်မွေ့တယ်ဒီဟာလေးတွေကအဲကျွန်တော်တို့ကမဟုတ်ဘူးလေကုသိုလ်ကြီးကတတ်တတ်ရှိအာကျွန်တော်အကုသိုလ်ကြီးကတတ်တတ်အဲဒီလိုထားတာဒါပေမဲ့အခုတိသွားတာကုသိုလ်အကုသိုလ်ကတတ်တတ်မရှိဘူးအကုသိုလ်ပယ်လိုက်တာ ਨੇ ကုသိုလ်စေဆိုတာတတ်တတ်မရှိဘူးယောဂပြောင်းရင်စေကျွန်တော်တို့အခုကစေရဘယ်လိုဖြစ်နေတော့ဖန်ဘူးလေးနဲ့ပလင်းလေးနဲ့အတောင်လေးဖြစ်မှစေဖြစ်နေတာလေကျွန်တော်တို့ကဟုတ်လားအခုကောင်းမှုလို့လေအခုအရင်တော့ဒါမှမဟုတ်ကျွန်တော်တို့မှာမြမာနီးရလीဓာတ်စာဆိုတော့ပေါ်လာတယ်ယောဂတခုပြလို့ဒီအစာကစားလို့လို့ပျောက်သွားရင်အဲ့အစာဆေးဖြစ်သွားတာကျွန်တော်ကဟုတ်လားဒါပေမဲ့ဆေးဆိုတာကျွန်တော်ကအစာလဲဆေးဆေးလဲအစာဆိုရင်လည်းကျွန်တော်တို့စိတ်ထဲမှာမီးလောတခုမဖြစ်ခဲ့ဘူးမီးရမတခုမဖြစ်ခဲ့ဘူးဩအကုသို့ပယ်လိုက်တာဘယ်ကုသို့